အမင်းကလေးလည်းဘာဖြစ်လဲဟာငါကအပြိုစင်မမဟုတ်တော့တာပေါ့နော်ဒါကြီးကပစ္စလက္ခဏခင်းစားရင်တော့အခုတွေ့အခုအဲ့အဲ့လိုမျိုးဆိုလို့ရှိရင်တကယ်တော့မူကကြားအားလုံးပဲမင်္ဂလာပါကျမနာမည်ခနစင်ဖြစ်ပါတယ်အခုမရှင်းနဲ့ဆိုတဲ့ program ရဲ့မိကုန်းတွေကိုခနစင်ကအခုဖြေပေးမှာဖြစ်ပါတယ်တော့ခနစင်ဖြေချင်တာကတော့ယောက်ျားဖြစ်စီမိန်းမဖြစ်စီသူ့ရဲ့တန်ဖိုးတစ်ခုကိုဒီဟာနဲ့လုံးဝဟိုလာဒီဟာကြီးနဲ့ဟိုချိန်ခွေမှာချိန်ပြီးတော့တိုင်းတာလို့လုံးဝမရပါဘူးဘာဖြစ်လို့ဆိုလူတရားရဲ့တကယ်တန်ဖိုးဆိုတာသူဘလို့နေစဉ်ရှင်သန်နေထိုင်လဲသူ့ရဲ့နာမည်ကောင်းအောင်သူနေစဉ်ဘလို့တိဆောက်နေလဲသူဟာလူအများယုံကြည်ရတယောက်ဘလောက်ဖြစ်တယ်လဲသူဟာသူ့ကိုယ်တိုင်ရောသူဘလောက်ထိတန်ဖိုးထားထားလဲသူဟာသူ့မိဘဆွေမျိုးမှာသူဘလောက်ထိကောင်းမွန်ပြီးတော့လူအတိုင်းပိုင်းကိုဘလောက်ထိအကျိုးပေးသူတယောက်ဖြစ်တယ်လဲဆိုတော့မှကြည့်ပြီးတော့မှခင်ဗျားတို့ဟာဒီလူပြားတန်ဖိုးကိုသတ်မှတ်တာဖြစ်တယ်ပေါ့နော်ဆိုတော့ဒီလိမ်မိုင်းဆိုင်ရာကျူးလွန်မှုတစ်ခုရဲ့နောက်မှာလေသူဟာပစ္စလက္ခတ်ပေါ့နော်ခုနကပြောသလိုသူများအိမ်အောင်လိုက်ပြီးခွဲရမျိုးဖြစ်နေတယ်တခုခုပေါ့နော်အကျူးလွန်နေရာမျိုးကြီးဆိုလို့ရှင်တော့ဒါဟာအနည်းနဲ့အများမဆိုမိန်းကလေးတယောက်ဟာတန်ဖိုးဆန်နေကြသွားရှိယောက်ျားလေးလိုက်အတိုင်းပဲဟာငါယောက်ျားလေးကွာဆိုပြီးရှိသမျှမလိုက်အိတ်လို့ရှင်တော့ဒီဟာ value ကလုံးဝကိုကျတယ်ယောက်ျားလေးကျတယ်နော်အမင်းကလေးလည်းဘာဖြစ်လဲဟာငါကအပြိုစင်မမဟုတ်တော့တာပေါ့နော်ဒါကြီးကပစ္စလက္ခတ်ခင်းစားရင်တော့အခုတွေ့အခုအိတ်အဲ့လိုမျိုးဆိုလို့ရှင်တကယ်တန်ဖိုးကကျတယ်ဒါမှအဲ့လိုမဟုတ်ဖဲနဲ့ကိုချစ်သူကြီးစားကိုယုံကြည်ရတဲ့သူတော့ကိုတကယ်မျက်နှိုးရှိမျက်နှိုးရတဲ့သူကိုလည်းမျက်နှိုးရတဲ့သူနဲ့ဒီကိစ္စကိုကျူးလွန်ခြင်းဟာတော့ဒါက love ပေါ့နော်